ရားပဲမကြတရားပဲနှလုံးသွင်းညပြာရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတွေသိပြီဘုရားတော်မူခဲ့တဲ့ဓမ္မခန္ဓာတွေကိုဆရာလုံးပြီးတော့မိမိကိုယ်တော်တိုင်ခန္ဓာရှိဉာဏ်သိနေကြည့်အောင်ချင်းချင်းကြိုးကိုအားထုတ်ပြီးတဲ့နောက်မှတရားတော်မှာပေါင်းသူတော်ကောင်းတွေကိုလည်းပဲခန္ဓာရှိဉာဏ်သိနေကြည့်စီရန်ချင်းချင်းကြိုးကိုအားထုတ်နိုင်ဖို့ရန်အတွက်ဟောဘုံညွန်ပြဆူဆုံးမှသွားတော်မူခဲ့တဲ့ဤသို့တော်ရှင်ဘိဒ္ဇမဟာရထဂုရုမုဂ္ဂုဆရာတော်ဘုရားကြီးရဲ့ဉာဏ်တော်အာဥဒိမပံပြီးတော့ဆရာတော်ဘုရားကြီးရဲ့ဥပနိဒိယတိုင်ခန္ဓာညာရောက်သဘောပေါက်ပရိစ္ဆသမုပ္ပတ်သစ္စာတရားများဖြင့်ဉာဏ်မိသည်၍ယေຊုပြုပြီးမှဖြစ်ပါလေဒီကနေ့အာသနာတော်နှစ်2568ကောဇာတက္ကရေ1386ခုနှစ်ကဆုံလကွယ်နေ့ကရေတက္ကရေ2024ဇွန်လ6ရက်နေ့ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့မုဂုံဝိပဿနာတရားစီရင်လုပ်ငန်းစဉ်ပြန်ပွားရေးဖွဲ့ကမှ25မှာစီရင်ခြင်းပါလေရှိတဲ့ဝါဘစရုဒ္ဓကြီးမြောက်ဆေရတရားစခန်းပွဲရဲ့ဒီကနေ့အောင်ပွဲနေ့ပေါ့ဘာနေ့ဘာရီအောင်မြင်ခဲ့ဒါနာပြုလုပ်တဲ့ပုဂ္ဂိုလ်ဒီဒါနာအောင်မြင်ခဲ့တယ်ဟုတ်ကလားဟုတ်ကလားဒီဒီနေ့နောက်ဆုံးရင်လေအတန်လေးကြည်ကြည်လုပ်ပါခမရတို့အတန်တဲနှမျောတာဟုတ်ဒါနအောင်ပွဲပြောပါတယ်လေဟောဒီနေ့ဆေးရတိုင်းတိုင်းအာယုံစွမ်းနေစွမ်းမလူကြဘူးလားဟောအဲ့တော့ဆောက်လို့စေဩဇနာဆောင်ကြီးရဲ့တွေ့လေလူတန်းကြငွေပရိသွင်းစွမ်းပရိသွင်းနေမလူကြဘူးလားဓမ္မပူဇာတွေမလူကြဘူးလားအဲ့ဒါဘာအောင်ပွဲလဲဒါနအောင်ပွဲဖြစ်အောင်ဘာကိုတိုက်ပွဲဝင်ခဲ့ရသလဲမစ္စရိယာအောင်မလီနော်ဘာကိုအောင်ပွဲဝင်ခဲ့ရမစ္စရိယာဟုတ်ကလားသဘောပေါက်ရလားပြောပါကိုအောင်မွေးဝင်ခဲ့ရမစ္စရိယာဟုတ်ကလားယနေ့တို့ယောဂီဆေရတိုင်းတိုင်းသီလတွေမဆောင်သင်ခဲ့ရဘူးလားဩဘာနာတိပါတာအလုတ်လေသူတစ်ပါးအသက်ကိုမတတ်ဖို့မဆောင်ခဲ့ရလားဆောင်ခဲ့ရလားအရိဏဒါနာသူတော်ရဲ့ပစ္စည်းဥစ္စာတွေကိုပိုင်ရှင်ကကိုယ်နှုံနှလုံးဖြင့်မပေးသောပစ္စည်းဥစ္စာတွေကိုယူဖို့ရန်မဆောင်ကျင်ရတာလားရှောင်ကျင်ရတာလားဒီအဲ့ဒါကိုဘာလို့ခေါ်တော့သီလပြောပါတဲ့တော့သီလအချင်းပြည့်စုံပါဟုတ်ကလားဒီနေ့ဆေးရတိုင်းနဲ့သီလစောင့်သိငရတော့သီလအောင်ပွဲဘာအောင်ပွဲလဲသီလအောင်ပွဲဟုတ်ကလားသီလအောင်ပွဲကြတော့မိမိတို့ကလောဘကိုလည်းနိုင်အောင်တတ်ရတယ်ဒေါသကိုလည်းနိုင်အောင်တတ်ရတယ်ဟုတ်ကလားမောဟကိုလည်းနိုင်အောင်တတ်ခရတာဟုတ်ကလားပြောပါတဲ့တော့အိုးအေသဘောပေါက်ရလားလောဘဒေါသမောဟဆိုတဲ့တရားတွေဟုတ်ကလားနိုင်အောင်မတည့်ရတာလားတည့်ရတာလားဒါကြောင့်သီလအောင်ပွဲပေါင်ပွဲလဲ
သီလအောင်ပွဲဟုတ်ကလားအိုးဒုယောဂီတွေအာနာပါနာကမ္မဋ္ဌာန်းတွေကိုမလုပ်ရဘူးလားအဲ့ဒါပါလေသမထအောင်ပွဲပြောပါရဲလေသမထအောင်ပွဲမနှွဲရတာလားနှွဲရတာလားအေးအဲ့တော့မိမိတို့အာနာပါနာကမ္မဋ္ဌာန်းတွေဝေလေသည့်ထွက်လေသည်မလုပ်ခဲ့ရဘူးလားเอเอราบาภิโลลุฏฐาแลตมะริถูรองดาပြောပါတယ်လေตมะริถูรองนี่ဆိုတာကစိတ်တည်ငြိမ်မှုရအောင်ဟုတ်ကလားပါတည်ငြိမ်မှုစိတ်တည်ငြိမ်မှုရဖို့ရန်အလို့မှာตมะริကိုတည်ထောင်ရတာဟုတ်ကလားตมะริမရှိရင်လေစိတ်ကမတည်ငြိမ်ဘူးတည်ငြိမ်မမလားစိတ်မှမတည်ငြိမ်ရင်ပညာကိမ့်ဖို့ဆိုတော့လွယ်ပါမလားအေးစိတ်မတည်ငြိမ်ရင်ပညာမကိမ့်နိုင်ဘူးတဘောပေါက်ရလားရှင်ဟောရှင်းရလားအေးဒါကြောင့်မကြိုးစားရတာလားကြိုးစားရတာလားကြိုးစားရတယ်ဟုတ်ကလားအဲ့တော့အောင်ပွဲဘယ်နှမျိုးလဲအာရီတို့ဒါနအောင်ပွဲသီလအောင်ပွဲသမထအောင်ပွဲသစ္စာအောင်ပွဲနောက်ပြီးဆုံးကြတော့ပါတယ်သစ္စာအောင်ပွဲသစ္စာအောင်မြင်မှသူယောဂီများအလိုရှိတဲ့နိဗ္ဗာန်ဆိုတော့မရနိုင်တာလားရနိုင်တာလားအေးအဲ့ဒီသစ္စာအောင်ပွဲမှာမနှွဲ့နိုင်ရင်တော့နိဗ္ဗာန်ကဘယ်လိုမှမရနိုင်ဘူးဟုတ်ကလားဘာအောင်ပွဲနှွဲ့နိုင်မှာအေးဒီကနေ့တို့ယောဂီတွေဟုတ်ကလားဒီကနေ့တရားစခန်းပွဲကြီးရဲ့အောင်ပွဲနေ့ဆိုတော့ဟုတ်ကလားဘယ်သူကအောင်ပွဲနှွဲ့ရမှာလဲသစ္စာပြောပါတယ်တော့သစ္စာအောင်ပွဲဟုတ်ကလားသစ္စာရမှာဒုရကရမတွေသစ္စာတိမဟုတ်ကလားဘာတိမတယ်တော့သစ္စာမတိနိဗ္ဗာန်ရှိဖို့ဆိုတော့လွယ်ရဲ့လားမလွယ်ဘူးသဘောပေါက်ရလားဒါကြောင့်မိမိတို့ကဘာတိအောင်လုပ်ရမှာလဲသစ္စာဘယ်မှာရှိခန္ဓာမှာရှိတယ်ဟုတ်ကလားမိမိခန္ဓာမှာရှိနေတဲ့ဒုက္ခသစ္စာပါသစ္စာအေးအဲ့ဒီဒုက္ခကိုမိမိတို့ကပိုင်ချရမယ်ဟုတ်ကလားပိုင်ချရမယ်သဘောပေါက်ရဲ့လားဘာနဲ့ပိုင်ချရမှာအေးအဲ့တော့ပိုင်ချသည့်ဝေဘန်သည့်ထိုတွင်သည့်အသည့်သုံးမျိုးဘယ်နှမျိုးတွေပြောပါတယ်တော့ဘယ်နှမျိုးလဲဘုသူကိုလဲဒုက္ခကိုဟုတ်ကလားအဲ့ဒီဒုက္ခသစ္စာကိုဒီယောဂီကဟုတ်ကလားဘယ်နှမျိုးနဲ့ပိုင်းခြားရမှာသုံးမျိုးသုံးမျိုးပါတယ်တော့အေးဟုတ်ကလားအဲ့ဒီဒုက္ခသစ္စာတွေကိုမိမိတို့ကနံပါတ်၄ကပိုင်းခြားသိရမယ်ဟုတ်ကလားနံပါတ်၄ကဘာရဲလဲထိုတွင်သည့်ဟုတ်ကလားပိုင်းခြားသည့်ဝေဘန်သည့်ထိုတွင်သည့်ဘယ်နှမျိုးတော့သုံးမျိုးစလုံးနဲ့မသိရမှာလားသိရမှာအေးအဲ့ဒီသုံးမျိုးနဲ့မိမိရဲ့ခန္ဓာမှာရှိတဲ့ဒုက္ခကိုဟုတ်ကလားပိုင်ချနိုင်ပါမိမိတို့လိုရှိတဲ့နိဗ္ဗာန်ကိုရနိုင်တယ်မရနိုင်ဘူးလားမပိုင်ချနိုင်ရင်မရရပါမလားအေးဒါကြောင့်မိမိတို့ကဟုတ်ကဲ့လားအဲ့တော့ပိုင်ချဖို့မလိုတာလားလိုတာလားအေးပိုင်ချတယ်ဆိုတော့လေမိမိတို့ကသီလမရှိဘဲနဲ့ပိုင်ချလို့ရရလားတမာရီမတည်ဘဲနဲ့မရနိုင်ရနိုင်ရလား
ဒါကြောင့်နံပါတ်1သီလလုံခြုံရမယ်ဟုတ်ကလားပြောပါတယ်တော့သီလမလုံခြုံရမလားလုံခြုံရမလားသီလလုံခြုံရမယ်နံပါတ်2ကပါတယ်လေတမာဒိတိရမယ်ပြောပါတယ်လေတမာဒိမတိရဘူးလားသီလလည်းလုံခြုံတမာဒိလည်းဒီမသာလျေဟုတ်ကလားတေချာလပညာကိမာလာအေးအဲ့ဒီပညာရှိမှဟုတ်တယ်မလားအဲ့ကြောင့်မတွေ့တကယ်တမ်းပါတွေကဟုတ်ကလားအဲ့တော့ပဉ္စာတိဝေဘန်တိထိုရင်းတိသိနိုင်တာသဘောပေါက်ရဲ့လားရှင်းတော်ရှင်းရဲ့လားအေးဒါကြောင့်မိမိတို့ကခန္ဓာဘဏ္ဍပါလေကဲပြောစမ်းပါယူဘက်ခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာဘယ်နှပါလဲ၅ပါးဘယ်နှပါးရှိတော့၅ပါးမရှိတာလားရှိတာလားအဲ့ဒါမြန်ပြန်ပြောပါဦးယူဘက်ခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာဘယ်နှပါလဲခန္ဓာ၅ပါးဟုတ်ကဲ့လားအဲ့တော့ဒီကဏ္ဍ၅ပါးမှာအဲ့တော့ဗာတ္တစာလဲအေးအဲ့တော့ယူပကဏ္ဍယုတ်တရားတွေကလည်းဘောင်းပြန်လာရင်ဗာတ္တစာအေးယူပကဏ္ဍဆိုတဲ့ယုတ်တရားကလည်းဒုက္ခဟုတ်ကလားဝေဒနာကဏ္ဍဆိုတဲ့ဝေဒနာတရားကလည်းဒုက္ခဟုတ်ကလားသင်ညကဏ္ဍဆိုတဲ့သင်ညာတရားတွေကလည်းဒုက္ခသင်္ခါရခန္ဓာဆိုတဲ့သင်္ခါရတရားတွေကလည်းဒုက္ခမဖြစ်ဘူးလားဝိညာဉ်နဲ့ခန္ဓာလို့ခေါ်တဲ့ဟောစေမျိုးမျိုးတွေကလည်းဒုက္ခမှန်ရဲ့လားအဲခန္ဓာ၅ပါးအပေါင်းကလည်းဒုက္ခတဝါချင်းကလည်းဒုက္ခဟုတ်ကလားအဲ့ဒီဒုက္ခကိုဘာလို့ရမလဲပိုင်းချတည်ရမယ်ဟုတ်ကလားနောက်နံပါတ်2ကဝေဘန်တည်ရမယ်ဟုတ်ကလားနောက်နံပါတ်3ကထိုးထိုးထွင်းထွင်းနဲ့တည်ရမယ်ဟုတ်ကလားဒီအတိသုံးမျိုးနဲ့တည်မှဟုတ်ကလားဒီသူသုံးမျိုးဆိုတာကလည်းပဲတေချာလပညာဉာဏ်ဂိမ်းမလားအမဒိဋ္ဌိအမသင်္ကပ္ပပြောပါရဲလေအဲ့တော့ပညာမဲ့ခင်ဘယ်နှပါတော့ပညာမဲ့ခင်နှပါမရှိဘူးလားအဲ့ဒီပညာမဲ့ခင်နှပါနဲ့ဟောဘာလို့ ਆ မှာပိုင်းချတိရမယ်ဝေဘန်တိရမယ်ဟောမတိရမှာလားတိရမှာလားဘယ်သူနဲ့တိရမှာပညာမဲ့ခင်နှစ်ပါးဟုတ်ကလားတမန်ဒိဋ္ဌိကအမှန်ကိုမြင်တာပြောပါရဲလေအမှန်ကိုမမြင်ဘူးလားအမှန်ကိုအမှန်တိုင်းမသိတာလားသိတာလားပါမဲ့ခင်တမ္မာဒိဋ္ဌိမဲ့ခင်ပြောပါရဲလေဟောတမန်သင်္ကပ္ပကလည်းပဲဘယ်လိုမြင်တယ်လဲဟုတ်ရတမ္မာသင်္ကပ္ပကလည်းအမှန်ပဲဟုတ်ကလားတမ္မာသင်္ကပ္ပကပါတယ်တော့အမှန်ကိုထိုးထွင်းပြီးတော့သိတယ်ဝေဖန်ပြီးတော့သိတယ်ပိုင်းခြားပြီးတော့သိတာတမ္မာသင်္ကပ္ပဟုတ်ကလားအဲ့တော့တမ္မာဒိဋ္ဌိနဲ့တူရလားမတူဘူးနော်တူရောင်ရောင်နဲ့မတူဘူးတမ္မာဒိဋ္ဌိကဟုတ်ကလားတမ္မာဒိဋ္ဌိကအမှန်ကိုသိတယ်အမှန်ကိုမြင်တာဟုတ်ကလားတမ္မာသင်္ကပ္ပဆိုတာအဲလုပ်ပါကြည်ကြည်လေးဟုတ်ကလားအဲဒကာကြီးတွေပြောဒီကနေ့ဒကာကြီးတွေခင်ဗျားတို့ကိုယ်ဆောင်ကိုရောက်ရင်အတန်တွေကဟုတ်ကလားအ
အဝေးရကြားနေရတာဒကာကြီးတွေဟုတ်ကဲ့လားဓမ္မယုံနဲ့ရောက်ရင်ခင်ဗျားတို့ကမခုတ်တတ်တဲ့ကြောင်လို့ဒကာမကြီးတွေဟုတ်လားအာဟုတ်တယ်တဲ့ဒကာကြီးတွေသဘောပေါက်လားကဲပြော့ဒကာကြီးတွေဝေဘန်တိပိုင်ချတိထိုးတွင်တိပြော့ပါတဲ့တော့ဘုသူတို့တမ္မာတင်ကပ္ပသဘောပေါက်ရဲ့လားရှင်းတော်ရှင်းရဲ့လားပြောလိုက်ဆိုတမ္မာဒိဋ္ဌိဆိုတာအမှန်ကိုမြင်တာအမှန်ကိုသိတာဆိုတမ္မာတင်ကပ္ပဆိုတာအမှန်အတိုင်းထိုတွင်သည့်ဝေဘန်သည့်ပိုင်ချာသည့်သိတာပါဗျာဆိုအော် तू ကဟုတ်ကဲ့လားအဲ့တော့ဒီမဲ့ခင်နှစ်ပါးကဟုတ်ကဲ့လားအဲ့တော့တကူချင်းကိုဒါခွဲပြောနေတာဟုတ်ကဲ့လားတကယ်တမ်းကျတော့ဒါရီယဟုတ်ကဲ့လားအဲ့တော့သမ္မာဒိဋ္ဌိအမှန်မြင်နေဆိုရင်လေသမ္မာသင်္ကပ္ပကပါသွားပြီဟုတ်ကဲ့လားသမ္မာဝါယမသမ္မာတတိသမ္မာသမာဓိလေပါသွားပြီမဲ့ခင်ငါးပါးတပေါင်းနဲ့မဲ့ခင်ငါးပါးပါတယ်တို့အဲတပေါင်းနဲ့ तू ကဖြစ်တော်လေပဲတဘောင်းနဲ့ပြစ်တယ်ပြစ်တော့လေတဘောင်းမပြစ်တာမိခင်ငါပါလေဟုတ်ကဲ့လားအဲ့တော့ပဋ္ဌာန်းဤနဲ့ပြောရင်တဟဇာဒပစ္စယောပြောပါတယ်လေတဟအတူတကွဇာဒဖြစ်ပြီးရင်ပြစ်ပါတယ်ဖယားဖြစ်လေဖြစ်တယ်တဲ့ပြစ်လေပြစ်တယ်တဲ့ဟုတ်ကဲ့လားအဲ့တော့တမ္မာဒိဋ္ဌိရဲ့လူကိုကဥဒေပြောပြီမယ်လို့ဟုတ်ကဲ့လားတမ္မာဒိဋ္ဌိပေါ်လာပြီဆိုကြတဲ့ကဟုတ်ကဲ့လားသူတို့၅ပါးစလုံးကအတူတူပေါ်လာတာမပေါ်ဘူးလားအေးတကယ်တမ်းကျတော့သူကတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါယမတမ္မာတတိတမ္မာသမာဓိမိခင်ဘယ်နှပါမိခင်၅ပါးဟုတ်ကဲ့လားဒီမိခင်၅ပါးကသူကတပေါင်းနဲ့ပေါ်လာတာတပေါင်းနဲ့ပြက်တာဟုတ်ကဲ့လားမြင်ပြီးရင်လည်းသူလိုလိုပြက်တာမြင်ပြီးရင်လည်းပြက်တာနော်မပြက်ဖက်မနေဘူးသူလည်းမမြဲဘူးမြဲသလားမမြဲဘူးဘာတရားလဲလို့မေးရင်သင်္ခါရတရားသို့မဟုတ်သင်္ကတတရားပြောပါတယ်တော့အေးသင်္ခါရတရားလို့လည်းခေါ်တယ်သင်္ကတတရားလူလည်းခေါ်တယ်ဟုတ်ကဲ့လားဒါကြောင့်သူတို့မပြစ်တယ်လားပြစ်တယ်လားပြစ်တယ်သူတို့ပြစ်သွားတာဟုတ်ကဲ့လားမြင်ပြီးရင်ပြစ်သွားတာကြားပြီးရင်ပြစ်သွားတယ်အခုဘုန်းကြီးအတန်မကြားဘူးလားကြားကြတဲ့အခါကျတော့ဘယ်နှပါပေါ်လို့ငါးပါပေါ်လာတယ်ဟုတ်ကဲ့လားအဲတော့တမန်တိတိတမန်သင်္ကပ္ပဟောငါးပါပေါ်ပြီးတော့မလာဘူးလားပေါ်လာလို့ဒုယောဂီတွေကအော်ဒါလေးကကြားစိတ်လေးပဲလို့မသိဘူးလားဟုတ်ကျားစီကလေးပဲလို့သိပြီးရင်အဲ့ဒီကျားစီကလေးကဘာဖြစ်သွားပြစ်သွားပြီးချုပ်သွားပြီးမြဲလို့လားမမြဲလို့လားအဲသူမမြဲဘူးဟုတ်ကဲ့လားအဲ့ဒီကျားစီကလေးလို့တစ်ကြိမ်သိပြီးရင်တစ်ကြိမ်ချုပ်တယ်ဗျဟုတ်ကဲ့လားပြောပါတယ်တော့တစ်ကြိမ်သိပြီးရင်တစ်ကြိမ်မချုပ်ဘူးလားအဲတစ်ကြိမ်ပြစ်သွားတာဟုတ်ကဲ့လားဒါကြောင့်မို့သူတို့ကမြဲတဲ့တရားလားမမြဲတဲ့တရားလားမမြဲပါဟောဒါမြင်တို့ယောဂီတွေကအဲ့တော့တရားထိုင်ပြီခင်ဗျားတို့ကဟုတ်ကဲ့လားကဲတရားထိုင်တော့ပဲဆိုတော့ဒီခန္ဓာ၅ပါးကိုသတိပဋ္ဌာန်၄ပုံပေါ်ရမယ်ဘယ်နှပုံပေါ်ရမှာကဲ၄ပုံပေါ်လိုက်ဒီဘက်ကယူဘက်ခန္ဓာပြောပါတယ်တော့ယူဘက်ခန္ဓာဆိုတာတခြားလားရုပ်အစုလားအဲ့တော့ရုပ်အစုဖြစ်တဲ့အတွက်ကြောင့်
ကာယ ानु ပဒနာတတိပဋ္ဌာပြုပါတယ်လို့ဟုတ်ပြီနော်ဒီဘက်ကဝေဒနာခန္ဓာဝေဒနာအပေါင်းစုဖြစ်တဲ့အတွက်ကြောင့်ဟုတ်ကလားသူကပါတော့ဝေဒနာ ानु ပဒနာတတိပဋ္ဌာသဘောပေါက်ပြီလားဒီဘက်ကဝိညာဉ်နဲ့ခန္ဓာစိတ်အပေါင်းစုဖြစ်တဲ့အတွက်ကြောင့်စေတ္တ ानु ပဒနာတတိပဋ္ဌာဟောဘယ်နှပုံရပြီသုံးပုံရပြီမရဘူးလားဒီအလေကဘာနဲ့ပါတော့တင်ညာသင်္ခါရဘာနဲ့ပါတော့အတင်ညာတဲ့သင်္ခါရသူတို့ကိုပေါင်းလိုက်ဟုတ်ကဲ့လားသူတို့ကိုပေါင်းလိုက်တဲ့အခါကျတော့ဒီတင်ညာနဲ့သင်္ခါရကဘာလဲလို့မေးရင်ဓမ္မ ानु ပဒနာတတိပဋ္ဌာပြောပါတယ်တော့အဲမရှိပါဘူးလားရှိပါမယ်ဘယ်နှမျိုးတို့အဲရှုစရာ၄မျိုးဟုတ်ကဲ့လားပြောပါတယ်တို့ရှုစရာ၄မျိုး၄မျိုး क्वे နေတယ်ဒါပဲမယ်လို့ဟုတ်ကဲ့လားဟောဒီကကာယ ानु ပဒနာရှုလေနောက်ပြီဆိုဓမ္မ ानु ပဒနာအကျုံးဝင်ရဝေဒနာ ानु ပဒနာရှုလေဓမ္မ ानु ပဒနာအကျုံးဝင်ရစေတ ानु ပဒနာရှုလေဓမ္မ ानु ပဒနာအကျုံးဝင်ရဟုတ်ကလားသဘောပေါက်ရလားဒါအဲ့တော့အဲ့တော့တို့ဒကာဓမ္မကြီးကဒါကိုသဘောပေါက်ထားရမှာဟုတ်ကလားတချို့ကအာကျွန်တော်ကျမတို့ကရုပ်ပဲရှုတယ်ဝေဒနာမရှုတော့ဘူးအာတချို့ကျတော့ဟာကျတို့ကစိတ်ပဲရှုတယ်အာမိုးကုတ်ဆရာတော်ပြရစိတ်မှဒိဋ္ဌဒိဋ္ဌိအကဆုံးလို့ပြောတော့မြန်မြန်သောတာပန်တည်ခြင်းစိတ်ကိုရှုလို့ပြောတော့ကျမတို့ကျွန်တော်တို့ကစိတ်ကိုရှုတယ်ပေါ့အမလို့ဘူးလားဘာကိုရှုမလဲစိတ်ကဘာအကဆုံးလို့ဟေးဟုတ်ကလားဘုရားတို့မောဂုဆရာတော်ဘုရားကြီးပြောတယ်လေဟုတ်ကလားသောတာပန်မြန်မြန်တည်ခြင်းရင်းနဲ့စိတ်ကိုရှုတဲ့ဘာကြောင့်စိတ်ကိုရှုခိုင်းတာဒိဋ္ဌိအကဆုံးမှုဘာကဆုံးလဲသောတာပန်ဖြစ်ခြင်းဘာကိုပေးရမှာအဲဒိဋ္ဌိကိုပေးရမှာဒါကြောင့်မို့သောတာပန်မြန်မြန်တည်ခြင်းရင်းစိတ်ကိုရှုသဘောပေါက်လားရှင်းပြီလားအဲ့တော့ဒါရီယဟုတ်ကလားအဲ့တော့တို့တကယ်ဓမ္မရီယကြည်ဟုတ်ကလားနောက်ပြေဆုံးကြတော့ဒီမှာဘာဝင်ရမှာအေးဓမ္မ ानु ပဒနာကအများတို့ပန်းတိုင်နေတူတယ်ဟုတ်ကလားဓမ္မ ानु ပဒနာဘာနဲ့တူပန်းတိုင်နေတူတယ်ဟုတ်ကလားအများတို့ကာယ ानु ပဒနာလမ်းကပြေးလေနောက်ပြီဆိုဓမ္မ ानु ပဒနာပန်းနိုင်ဝင်ရမှာဟုတ်ကလားဟောဒီမှာအဲ့တော့ဝေဒနာ ानु ပဒနာလမ်းကပြေးလေပဲဓမ္မ ानु ပဒနာပန်းနိုင်ကိုရောက်ကိုရောက်ရမှာမရောက်ရင်မမှန်ဘူးဟုတ်ကလားဟောဒီမှာစိတ်တ ानु ပဒနာနဲ့ပြေးလေပဲနောက်ပြီဆိုဘယ်ရောက်ရမှာအေးဟောဒီမှာဓမ္မ ानु ပဒနာဒီဥသောပန်းတိုင်ကိုရောက်ကိုရောက်အောင်ပါဒါကြောင့်ဓမ္မ ानु ပဒနာတတိပဒံကဘာနဲ့တူသလဲပန်းတိုင်နဲ့တူတယ်ဟုတ်ကဲ့လားဒီတော့မိုးကုတ်ဆရာတော်ဘုရားကြီးကဘယ်လိုသုံးသွားလဲဟုတ်ကဲ့လားအဲ့တော့ကာယ ानु ပဒနာပဲရှူရှူတဲ့ဝေဒနာ ानु ပဒနာပဲရှူရှူတဲ့စိတ်ကိုပဲရှူရှူတဲ့နောက်ပြီဆိုအဲ့တော့ဓမ္မ ानु ပဒနာမှာမုံဝင်ရတဲ့ဗျာပါတယ်လို့မုံဝင်နေတဲ့မုံဝင်နေဆိုတော့ပါတော့ပန်းတိုင်ရောက်တာအတူတူပဲအောက်မလီစကားသာကွဲသွားတာအဲဒကာကြီးတွေမုံဝင်နေဆိုတော့ပါတော့အဲအဲ့ဒါပဲပန်းတိုင်ရောက်တာဟုတ်တယ်မို့လားအေးဒါကြောင့်နောက်ကြောင့်ဘယ်ဟာပဲရှူရှူတဲ့နောက်ပြီဆိုဟောဒီဓမ္မ ानु ပဒနာကိုမုံဝင်မှာအမှန်တရားဓမ္မ ानु ပဒနာမှာမုံမဝင်နိုင်သေးရင်မမှန်သေးဘူးတဲ့ကိုလှုပ်တဲ့အလုပ်မမှန်သေးဘူးတဲ့ဗျတခູ່ခုတော့လွဲနေပြီတဲ့ဟုတ်ကလားကိုကိုကိုဘာလို့ရမလဲတိရမအဲ့ဒါမှကိုကိုကိုပြင်လို့ရတာအဲ့ဒီလိုမှကိုကိုကိုမသိရင်ကိုကိုကိုပြင်လို့ရမလားအဲမရဘူးဟုတ်ကလားကိုယ်လမ်းမကြီးလိုက်ပြီးတော့နေမယ်ဆိုရင်
အဲ့တော့တသက်လုံးလမ်းမသွားမှာအခုခေတ်ကလမ်းမတွေအများကြီးပဲတရားကြီးတွေမရှိဘူးလားဒကမကြီးတွေရှိကြတယ်အခုခေတ်လမ်းမတွေကဟုတ်ကလားအဲ့တော့တချို့တွေကလမ်းမကဘုရားဟောတဲ့ဒေသနာကဒီသတိပ္ပဒံ၄ပါးပဲရှိတယ်တတိပ္ပဒံဗဏ္ဍပါတယ်တော့တတိပ္ပဒံ၄ပါးပဲရှိတယ်ဘုရားဟောတာကဟုတ်တယ်မို့လားအခုအဲ့တော့လမ်းလွဲနေကြတာတွေကအများကြီးမရှိတာလားရှိတာလားရှိတယ်ကိုအဲ့တော့ဘာဖြစ်ခြင်းလို့ထင်ပေါ်ခြင်းလို့ကြော်စောခြင်းလို့ဟုတ်ကလားတနည်းအားဖြင့်ပြောရင်နာမည်ကြီးခြင်းလို့ဟုတ်ကလားအေးကိုထွင်ပြီးတော့မှအဲ့တော့လုံနေတဲ့ပုံကိုယ်ကြီးလေလောကမှာမရှိတယ်လားရှိတာလားရှိတယ်နော်သဘောပေါက်ရဲ့လားရှင်တော်ရှင်းရဲ့လားဟိုတို့ဘုရားလက်ထက်ကကမ္မထံ40ဆိုတော့ရှိတယ်ကမ္မထံ70တော့ဒါကဝိပဿနာလားသမထလားသမထအဲ့ဒါဝိပဿနာပုံကမ္မထံ40ဆိုတာသမထအခုကသမထ40မကတော့ဘူးဟာဒကမကြီးတွေမြင်ဘူးလားကြားဘူးလားဒကမကြီးတွေဟာကမထ40မကတော့ဘူးမြင်ဘူးလားကြားဘူးလားအေးအဲ့တော့တို့ဒကမကြီးစဉ်းစားကြည့်တချို့ဟုတ်ကလားအဲ့တော့ဘာတွေလုံးကြတော့ခမည်းတော်ခုတောင်ပေါ်ရေးကြလာတယ်တောင်ညာချောင်းလေးတွေမရှိဘူးလားအေးအဲ့ဒီတောင်ညာချောင်းလေးတွေထဲမှာတရားထိုင်နေတဲ့ဟုတ်ကလားအဲ့ဒီရေးထဲမှာဒီလောက်ရောက်အောင်လीဟုတ်ကလားခမည်းတော်ပခုံးထီအောင်ရောက်အောင်ရေးရခေါင်းလေးတစ်လုံးပဲပေါ်တယ်ဘာလေးတစ်လုံးပေါ်တော့မရှိကြဘူးလားဟာမရှိကြဘူးလားမလို့ကြဘူးလားအေးအဲ့တော့ကမ္မရာ40ထဲမှာရေကတိုင်းသာပါတာပါရေထဲထိုင်ရမလို့ဘာပါဘူးရှိဘူးရှိသလားအေးရေထဲထိုင်တော့တော်ကြနေခင်ဗျအေးပတ်သေးသွားပဲလို့မလို့အဲဒကမကြီးတွေသဘောပေါက်လားဒကမကြီးတွေဒကမကြီးတွေအဲ့ဒါလေးသဘောကျလားဩမကြရင်တော်သေးတယ်ဘောကြရင်လည်းခမရိရေချောင်းနဲ့သွားထိုင်ဟုတ်ကလားအဲ့တော့အေးပတ်မှာကတော့တေးကြတယ်မတေးကြဘူးလားသဘောပေါက်လားအဲ့တော့စဉ်းစားကြည့်လीအဲ့ဒါတွေကဘာဖြစ်တယ်လမ်းလွဲသွားပြီအတ္တကိလမထာနုယောဂလမ်းပြုတ်ပါတယ်တူကလမ်း30ရှိတယ်လမ်းဘယ်နှသွဲတဲ့တို့ကာမဒုက္ခံဒီကနိယောကလမ်းတဲ့နံပါတ်1ကဟုတ်ကလားနံပါတ်2ကခုနကပြောတဲ့ဟာအတ္တကိလမထာနိယောကလမ်းနံပါတ်3ကမဇ္ဈိမပရိပရာလမ်းဘုရားဟောတာဒီလမ်း3ပါးရဲ့ဟောတာတော့ဟုတ်ကလားအဲ့တော့ဘုရားကဘာပြောတို့အလေလမ်းကိုလိုက်တယ်ဟုတ်ကလားလဝဲလန်းကိုလည်းလက်ရလန်းကိုလည်းမလိုက်နေအလင်းလန်းတဲ့တဲ့ရှောက်တဲ့ဟုတ်တယ်မလားဘယ်လန်းရှောက်ရမှာအခုဒုယောဂီတွေဘယ်လန်းကိုရှောက်ဟောအလင်းလန်းကိုရှောက်နေကြသဘောပေါက်ရလားကြည်လေဒုဘုရားရှင်ကိုတော်မြတ်ကြီးဟုတ်ကလားကဲ29မှာရွယ်မှုနုပြု29မှာအလုတ်တယ်လေတောထွက်တယ်ပြုတ်ပါတယ်တောမထွက်ဘူးလားအိုးတောထွက်ပြီတော့ဟုတ်ကလားအိုးအနောမတောင်မှာဘယ်တောင်မှာအနောမတောင်မှာဆန်နေပဲဟုတ်ကလားဝလဲတော်ရီလဲမလဲဘူးလားဩမြမကြီးကလူတဲ့သင်္ကန်းနဲ့တပိတ်ကိုအလူခံဘယ်သူကလူတော်
။ဩမြမာကြီးကလည်းအလောင်းတော်တောထွက်မယ်ဆိုတာသိတယ်လေ။ဟုတ်ကလား။တောထွက်မယ်သိတာနဲ့ဩမြမာကြီးကလည်းအဲ့တော့အနောမတောင်ကနေပြီးတော့သင်္ကန်းနဲ့တပိတ်လှူဖို့ရန်စောက်ပြီးတော့မနေတာလားနေတာ။ကဲ။အဲ့တော့အဝတ်ဒီလဲလိုက်ပြီပေါ့ဗျာ။ချိန်လိုက်ပြီပေါ့။ဟုတ်ကလား။အဝတ်ဒီပါတယ်တဲ့တို့။ချိန်လိုက်ပြီတို့အလောင်းမင်းသား။ဟုတ်ကလား။ဘာဒီဝတ်ပြီတို့။ဘာယေစုနဲ့သင်္ကန်းပြောပါရဲလေအေးအဲ့ဒီကနေအဲ့ကြတော့ကဲမောင်ဆန်းကိုပြန်လွှတ်လိုက်ပြီဘုသူ့ကိုပြန်လွှတ်လိုက်တာအဲမောင်ဆန်းကတော့ပြန်ဟုတ်ကဲ့လားကဲကန္နကာကတော့ဘာဖြစ်သွားတယ်ရင်ငွေးလာကြလို့မသိရတာလားသိရတာလားသူ့သခင်နဲ့ခွဲရမယ်ဆိုတာသိလို့မခွဲနိုင်လို့အဲ့ဒီမှာဟုတ်ကဲ့လားမြင်းကလေးကဘာဖြစ်သွားတာရင်ခွေးနာကြတေးရှာတဗျမတရားဘူးလားတေးတယ်နဲ့တပြိုင်နဲ့တာဝရင်သာနတ်ပြည်မှာနတ်သားသွားဖြစ်တာဘာသွားဖြစ်တာသဘောပေါက်ရဲ့လားရှင်တော်ရှင်းရဲ့လားကဲအဲ့ဒီကနေသွားတော့ဒုအလုံးတော်ကြီးဒုက္ခရစရိယာဘယ်နှစ်နှစ်ကြာ6နှစ်မကြာတာလားကြာတာလားခေတ္တမင်း6နှစ်တိုင်တိုင်အဲ့တော့ကျင်းနေတာအဲ့ဒီလမ်းသုံးလမ်းကဘယ်လမ်းလဲဘယ်လမ်းတော့အလဲလမ်းလားလက်ရလမ်းလားလက်ဝဲလမ်းလားဟာဟုတ်ပြီသဘောပေါက်လားကဲအဲ့တော့တို့ယောဂီတွေဟုတ်ကလားတို့အလောင်းမင်းသားဟာဟုတ်ကလားအဲ့တော့ငယ်စဉ်တောင်ကြီးကလေးဘွားကနေပြီးတော့မှဟုတ်ကဲ့လားအိုး16နှစ်အရွယ်ရတောရယာနဲ့ဟာလုပါအုံးမလေးရတောရယာနဲ့လို့ဘုန်းကြီးပြောဒီမှာတော့ခင်ဗျားတို့ဘာလုပ်တာလဲအလက်ထက်တယ်ပေါ့ဗျာဘယ်နှစ်နှစ်သားအရွယ်တို့16နှစ်သားအရွယ်မှာလက်ထက်တာ29မှာတော့ထွက်တာအဲ့ဒါကဘာလန်းတော့ကာမဒုက္ခံလီကလူယောကလန်းငါးပါးအယုကာမဂုံတော်တွေကမထွက်နိုင်သေးဘူးလို့ဟုတ်တယ်မို့လားအဲရတ္တရာမှုပြတဲ့မောင်းမာပေါင်း4000အချံရန်နဲ့ပြိုနေတာအလောင်းမင်းသားတခါကြီးလေပါတယ်ရတ္တရာအမှုပြတဲ့မောင်းမာပေါင်း4000နေပြမောင်မသောမ2000 4000နဲ့ပျော်ပြီတော့မနေတယ်လားနေတယ်လားဟိုဒီနေ့ကတကြွေသားကဟိုဒီနေ့ကတကြွေသားကတို့တကကြီးတွေကအာတော်သေးတယ်ခင်ဗျားတို့ကိစ္စမရှိသေးဘူးသဘောပေါက်ရဲ့လားတို့ဖះလောင်ဘယ်လောက်တယ်လို့4000နေပြ4000နဲ့မနေတယ်လားနေတယ်လားပြော်ပြီးတော့မနေတာလားနေတာလားခေရမင်းကြည်လိုက်တဲ့ချိန်ကကြတော့အဲ့ဒါကဘာလန်းလဲကာမဒုက္ခလီကနူယောကလန်းလို့ခေါ်တယ်ဟုတ်ကလားသဘောပေါက်ရလားအေးအဲ့တော့ကဲဒုက္ခရစရိယာကျင်းနာကဘာလန်းအတ္တကိလမထာနူယောကလန်းကိုကိုကိုပင်ပန်းအောင်ညင်စေတဲ့လန်းတရားမရနိုင်ဘူးရနိုင်သလားအိုးကမတုကလည်းနေရကလည်းနေပဲအဲ့နေပဲရနိုင်သလားမရနိုင်ဘူးတရားမရနိုင်ဘူးဟုတ်ကဲ့လားနောက်ပြီးဆုံး6နှစ်ကြာတော့မှဟုတ်ကဲ့လားအော်ဒီလန်းဟာဘယ်လိုမှနေပါမရနိုင်တဲ့လန်းပဲလို့ဟုတ်ကဲ့လားအသိဉာဏ်နဲ့ရပြီးလိုက်တဲ့အချိန်ကကြာမှတို့လောင်းတော်ကြီးဘယ်ကိုသွားတယ်လဲกายากายาကိုတော့ဘယ်ကိုသွားတာกายาကိုသွားတာဘယ်ကိုသွားတာလဲกายาကိုရောက်တော့မှဘောဓိပင်နဲ့ရွှေပလင်ပေါ်မှာရောက်မှအလေလန်းကိုလိုက်တာအဲ့ကြမှာအလေလန်းလိုက်တာသဘောပေါက်ရလားအလေလန်းဆိုတာဘာတဲ့တော့မေဇီမပရိပရာမြတ်တဲ့လန်းဟုတ်ကဲ့လားဘာတဲ့တော့
ေးဘယ်ဘယ်အစွန်းကိုလည်းမရောက်ဘူးညာဘယ်အစွန်းကိုလည်းမရောက်ဘူးဟုတ်ကဲ့လားအဲ့တော့အလွန်မြတ်တတ်တဲ့လမ်းကိုမရောက်တာလားရောက်တာလားအေးအဲ့ဒီကြမှာသူ့အလောင်းတော်ကြီးဘာဖြစ်တာဘုရားဖြစ်တာဘုရားမပြည့်ရလားပြည့်ရလားခေရမင်းဘုရားပြည့်လိုက်တဲ့အချိန်ကကြတော့ကြည့်လိုက်စမ်းပါဟုတ်ကဲ့လားကြည့်လေဘုရားဖြစ်တယ်ဆိုတော့ဒီတိုင်းဖြစ်သွားတာလားဝိပဿနာမလုပ်ဘဲနဲ့ဖြစ်တာလားဝိပဿနာလုပ်ရတာမလုပ်ရတာလားလုပ်ရတာလားအိုးသမထတွေက၄သင်္ချေနဲ့ကဘာတသိဟုတ်ကဲ့လားပြုတ်ပါတယ်တို့၄သင်္ချေနဲ့ကဘာတသိပါရမီတွေမပြည့်ခဲ့တာလားအဲ့ဒါကဘာလဲသမထတွေဟုတ်ကဲ့လားသမထရည်များတာဘာရည်များတာတော့အေးအဲ့ဒီဝိပဿနာအလုပ်လုပ်ခဲ့တာကသာသနာဒွင်းနဲ့ကြုံမှပဲလုပ်ခဲ့ရတာဟုတ်ကဲ့လားဘုရားတဆူဆူရဲ့သာသနာနဲ့ကြုံလိုက်တဲ့အခါမှာသာလင်လုပ်ခွင့်ရတာကျန်တဲ့သာသနာဘာရည်မှာကအကုန်လုံးဘာလုပ်ခဲ့ရတာသမထကြီးပဲပြော့ပါကြီးတော့သမထရည်နဲ့အချိန်မကုန်ခဲ့ရတာလားကုန်ခဲ့ရတာလားတဘောပေါက်ရလားရှင်ရောရှင်ရလားဘသူပါလေဘုရားအလောင်းတော်မကြိုးစားခဲ့ရတာလားကြိုးစားခဲ့ရတာကြိုးစားလဲရတာတဘောပေါက်ရလားရှင်ရောရှင်ရလားကဲနောက်ပြဆိုဘောရီပင်နဲ့ရွှေပလင်ကိုမရောက်တာလားရောက်တာလားအေးအဲ့ဒီကြတော့မှဒုအလောင်းတော်ကြီးဟာဟုတ်ကဲ့လားအဲ့တော့ပဲတင်တာတွေအကုန်ပဲပြီမပဲဘူးလားလေယံလန်းကိုလည်းပဲပြီလေဝဲလန်းကိုလည်းပဲပြီတဲ့မပဲဘူးလားအဲအဲ့ဒီကြမှာသူကဒီလက်ရလန်းကိုလည်းပဲနိုင်တယ်လေဝဲလန်းကိုလည်းပဲနိုင်တယ်မပဲနိုင်ဘူးလားပဲလန်းကိုရှောက်ပြီလေအလေလန်းသဘောပေါက်ရလားရှင်ကိုရှင်းရလားလေးသိန်းချင်းနဲ့ပါတဲ့လေကဘာတသိန်းပါရမီမပြည့်ခဲ့တယ်လားပြည့်ခဲ့တယ်လားအဲ့ဒီပါရမီတက်ခန်တွေကနှိုးဆော်ပြီးတော့လာလိုက်တဲ့အချိန်ကကြတော့ကဲဒူလောင်းတော်ကြီးအဲ့တော့ဗောဓိပင်နဲ့ရွှေပလင်းမှာတရားမှတ်ပြီးပါတယ်တရားမမှတ်တာလားမှတ်တာလားကဲဒါမင်းတရားမှတ်ပြီးဟုတ်ကဲ့လားတိုင်းတူပြားရှင်ကိုရောမြတ်ကြီးတရားမှတ်ပြီးဆိုတော့အလုပ်လေတရားမှတ်ပြီးဆိုတော့ကမထံဘယ်နှမျိုးလဲလေးမျိုးပါပါလေတို့ကာယ ानु ပဒနာဝေရဏ ानु ပဒနာစိတ် ानु ပဒနာဓမ္မ ानु ပဒနာဟုတ်ကလားဒီကမ္မထာနေနဲ့မရှိရမလားရှိရမလားအေးစတေနကရောတေချာလာအာနာပါနာလာအာနာပါနာကမ္မထာဟုတ်တော်မလားအာနာပါနာတတိဘိကဝေပါဝိဒာဘူလိကတာသတ္တာရောတတိပဋ္ဌာနေတဲ့ဗျဟုတ်ကလားသဘောပေါက်ရလားအာနာပါနကမ္မထံကိုမကြိုးစားရလားကြိုးစားရတာအာနာပါနကမ္မထံဆိုတာကသံမေညကမ္မထံမဟုတ်ဘူးဟုတ်ကလားပွင့်တော်မူပြီးကြတဲ့ဘုရားတိုင်ဘုရားတိုင်ကိုဘုရားဖြစ်အောင်ကျေးဇူးပြုတဲ့ကမ္မထံပါတယ်လို့ဘုရားတိုင်ဘုရားတိုင်ဟုတ်ကလားဘုရားဖြစ်အောင်ကျေးဇူးပြုတဲ့ကမ္မထာဘာကမ္မထာနေလဲအာနာပါနာကမ္မထာဟုတ်ကလားဒါကြောင့်အာနာပါနာတတိဘိခဝေဟုတ်ကလားဩအာနာပါနာကမ္မထာကိုရှုရမယ်တဲ့ဘာကိုရှုရမှာမရှုရမှာလားရှုရမှာလားအေးအဲ့ဒါလို့ရှုပြီးလိုက်တဲ့ခြင်းကကြတော့တို့တကယ်ဓမ္မတွေရလဲပဲအချင်းကြာကြီးရှူရပါလားမဟုတ်ဘူးဘုန်းကြီးတို့မဟုတ်ဘူးဆရာတော်ပြည့်ကြီးဤရတော့10မိနစ်15မိနစ်တော်ပြီဒီလောက်ဆိုမရဘူးလားရပြီတမာရီရပြီအဲ့ဒီတမာရီရပြီဆိုတော့မှဒုယောဂီတို့ရဲ့တဏ္ဍာမဖြစ်ပေါ်နေတဲ့ဟောဒီကမ္မဋ္ဌာန်း၄ပါးတစ်ပါးပါးကိုပြောင်းရှူရမှာဟုတ်ကလားဘယ်ကနေပြောင်းရမှာအာနာပါနာကနေမပြောင်းရမှာလားပြောင်းရမှာလားကမ္မထံဗနမျိုးတယ်တို့ဒီလေးမျိုးကလည်းဘယ်မှာပေါ်မှာတော့ဩမိမိရဲ့ဒလမ်းများလောက်သောခန္ဓာကြီးမှာပေါ်မယ်မပေါ်ဘူးလား
ကဲရမင်းကြီးဟောရုပ်ကိုရှုပြီးဘာကိုရှုတာလဲရုပ်ကိုမရှုတာလားရှုတာလားကဲရမင်းရုပ်ကိုရှုလိုက်တဲ့ချိန်ကကြတော့ကာယ ानु ပတ္တနာတတိပဋ္ဌာန်ပြောပါတယ်လေရုပ်ဆိုတာပေါက်ပြန်တတ်တဲ့တရားပြောပါတယ်လေမပေါက်ပြန်ဘူးလားပေါက်ပြန်တယ်ဆိုတာတွေကပူတဲ့သဘောအေးတဲ့သဘောလှုပ်တဲ့သဘောရွတဲ့သဘောနားတယ်ကျင်တယ်ကြိုက်တယ်ခဲတယ်ဆိုတဲ့သဘောတွေကပေါက်ပြန်လာတာဟုတ်ကလားဘာလို့လာတာရုပ်ဆိုတာပေါက်ပြန်တတ်တဲ့သဘောဟုတ်ပြီနော်နားတောင်တော့ပြောတတ်အောင်ဟုတ်ကလားရုပ်ဆိုတာပေါက်ပြန်တတ်တဲ့သဘောပေါက်ပြန်နေဆိုတာပူတဲ့သဘောအေးတဲ့သဘောလှုပ်တဲ့သဘောရွတဲ့သဘောဟုတ်ကလားနားတယ်ကျင်းတယ်ကြိုက်တယ်ခဲတယ်ဆိုတဲ့သဘောတွေအဲ့ဒါတွေကတခြားလားယုတ်တရားပေါက်ပြန်လာတာလားဟောအဲ့ဒီယုတ်တရားလေးတွေပေါက်ပြန်နိုင်ပေါက်ပြန်နိုင်နာရင်နာတယ်လို့မသိရဘူးလားဘယ်သူနာတာလဲယုတ်တရားလေးနာတာယုတ်တရားလေးပေါက်ပြန်လာတာဟုတ်ကလားဒုကနာတာလားယုတ်ကပေါက်ပြန်တာလားပေါင်းကြီးကတောက်နာလားယုတ်ကပေါက်ပြန်တာလားကောင်းကကြိုက်တာလားယုတ်ကပေါက်ပြန်တာလားအေးဒီတော့သူယောဂီတွေရဲ့တလံမြတ်လို့သောခန္ဓာကိုယ်ကြီးမှာဘယ်လိုဝင်ယုတ်ကပေါက်ပြန်ပေါက်ပြန်အဲ့ဒီပေါက်ပြန်တဲ့နေရာလေးကိုညံလေးနဲ့လိုက်အနေလဲရပါညံနဲ့မလိုက်ရလားလိုက်ရမှာလားတရားကုံတော်ဘယ်နှပါ6ပါအောက်မလီလှုပ်ပါတရားကုံတော်ဘယ်နှပါဤအဲ့ဒီတရားကုံတော်6ပါးနဲ့လမ်းရမှာဟုတ်ကဲ့လားသူယောဂီရဲ့တဏ္ဍမခုယုတ်ကခေါ်ပြီးဥမာဒူးရက်ကြိုက်ပြီးခေါင်းကြီးကကြိုက်ပြီးမကြိုက်ဘူးလားအောင်မလီခေါင်းကကြိုက်ပြီးဆိုတော့အဲ့ဒီခေါင်းနေရာကခေါ်ပြီးသူယောဂီတို့အေဟိလာဇံပါမခေါ်ဘူးလားပတ္တချုပ်ကိုရှူဇံပါဟုတ်ကဲ့လားအဲ့တော့သူယောဂီတွေကကြည့်လိုက်တဲ့ချိန်ကကြတော့ဘသူကခေါ်တယ်လဲယုတ်တရားကခေါ်တာဘသူကခေါ်တာလားယုတ်ကအခေါ်သမယုတ်ကဘာတဲ့လဲအခေါ်သမဟုတ်ကဲ့လားအေဟိလာဇံပါကျုပ်ကိုရှုပါဟုတ်ကဲ့လားအေဟိလာဇံပါပတ္တကျုပ်ကိုရှုဇံပါကျုပ်ဆိုတဲ့ယုတ်တရားကလေးကပူတဲ့သဘောအေးတဲ့သဘောလှုပ်တဲ့သဘောရွတဲ့သဘောတောက်နေသဘောတင့်နေသဘောနာရဲကျင်းနေကြိုက်တယ်ခဲတယ်ဆိုတဲ့အမျိုးမျိုးကိုဖောက်ပြန်ပြီးတော့ပြတယ်တဲ့ဗျပါတယ်တော့အမျိုးမျိုးကိုသူကဖောက်ပြန်ပြီးတော့မပြဘူးလားအဲ့ဒီအမျိုးမျိုးသောဖောက်ပြန်မှုတွေကိုအဲ့တော့ပတ္တာတဲ့ရှူစမ်းပါတဲ့ပါတယ်တော့ပတ္တာဆိုတာရှူအမပတ္တာဆိုတာပါတယ်ရှူအမအဲ့လိုရှူလိုက်စမ်းပါဟုတ်ကဲ့လားသူကเอหิขอပြီဘသူကတော့ယုတ်ကမခေါ်ဘူးလားခဲအဲ့ကျတော့သူယောဂီကမရှုရမှာလားရှုရမှာလားခဲရမင်းကြည်လိုက်တဲ့ချိန်ကကျတော့เอหิပတ္တိကိုခေါ်တဲ့နေရာကိုတန်ဒိဋ္ဌိကိုဆိုတဲ့ဉာဏ်ကလေးနဲ့လိုက်ရမှာဘာနဲ့လိုက်ရမှာတန်ဒိဋ္ဌိကခုံဟုတ်ကဲ့လားတန်ဒိဋ္ဌိကခုံလို့ခေါ်တယ်အဲ့ဒီတန်ဒိဋ္ဌိကိုဆိုရဲဆိုတာကညံအဲ့ဒီညံလေးနဲ့လိုက်တဲ့ဖရာကမလဲရဘူးလားအဲ့ဒါလိုလိုက်လိုက်တဲ့အချိန်ကကျတော့တဏ္မာကိုယ်တိုင်ကိုယ်တိုင်ဆိုတာကအဲ့ဒီလိုက်တဲ့ပုဂ္ဂိုလ်တဏ္မာဟုတ်ကဲ့လားတဏ္မာဆိုတာကအဲ့ဒီတရားကုံတော်6ပါးဟုတ်ကဲ့လားတဏ္မာနဲ့ကိုယ်တိုင်နဲ့ဟုတ်ကဲ့လားကိုယ်တိုင်ဆိုတော့အဲ့ဒီလိုက်တဲ့ပုဂ္ဂိုလ်ကိုယ်တိုင်တဏ္မာကိုယ်တိုင်ပတ္တိတဘောအရှိကိုအရှိတိုင်းရှုလိုက်ပါဘယ်လိုရှုရမလဲအေးအရှိကိုအရှိတိုင်းဆိုတော့ဘသူကပြတာလားယုတ်ကပြတာဘသူကပြတာလားအေးယုတ်ကဖောက်ပြန်ပြီလीဖောက်ပြန်ပြီတော့သူကပြပြီတော့မနေတာလားနေတာလားနေပြီအဲ့တော့မိမိတို့တန်ဒိဋ္ဌိကိုဆိုတဲ့ဉာဏ်ကလေးတနည်းအားဖြင့်ပြောရင်တို့ဒီကရမတွေကမဲ့ခင်နေပြောရင်
တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပပြုတ်သွားတယ်လို့တမ္မာဒိဋ္ဌိနဲ့မြင်ပြီးမမြင်ဘူးလားတမ္မာဒိဋ္ဌိနဲ့မြင်လိုက်တဲ့အချိန်ကကျတော့အိုးဒါလျာယုတ်တရားလေးပဲသူဖောက်ပြန်သွားတာပါလားဖောက်ပြန်ပြီးရင်ပြည့်စုံပါပေါ့လားဟောအဲ့တော့တမ္မာဒိဋ္ဌိကယုတ်ကိုယုတ်ပဲလို့မမြင်ဘူးလားဟောအဲ့လိုမြင်လိုက်တဲ့အချိန်ကကျတော့ကြည့်ဟုတ်ကလားတမ္မာသင်္ကပ္ပကကြည့်လိုက်တဲ့အချိန်ကကျတော့ဟာဘယ်မလဲယုတ်မဟုတ်တော့ဘူးဗျဘာတယ်လို့ယုတ်မဟုတ်တော့ဘူးတဲ့ခမည်းမြင်တော့ကယုတ်လို့မြင်နေတဲ့ကျွန်တော်မြင်တော့ယုတ်မဟုတ်တော့ဘူးတဲ့ဘယ်သူကပြောတာတမ္မာသင်္ကပ္ပဘယ်သူကပြောတာတို့တမ္မာဒိဋ္ဌိကိုပြောတာဟုတ်ကလားခမည်းမြင်တော့ကယုတ်လို့မြင်နေတဲ့ကျွန်တော်ကြည့်တော့ယုတ်မတွေ့ဘူးဗျသူကြည့်တော့ယုတ်တွေ့သေးလားမတွေ့ဘူးဟုတ်ကဲ့လားမရှိတာတွေ့တာတဲ့ဗျပါတယ်လေခမည်းမြင်တော့ယုတ်လို့ယုတ်ကိုယုတ်လို့မြင်တယ်ဗျကြုတ်ကြည့်လိုက်တဲ့အချိန်ကကျတော့ယုတ်မတွေ့ဘူးဗျကြုတ်ကမရှိတာလေးတွေ့တာဗျသဘောပေါက်ပြီလားရှင်းပြီလားကြည့်တတ်ပြီလားခொနေကပြောခဲ့ပြီလေပါတယ်လေဟာဒီမှာလက်ညှိုးထောင်စောစောကခင်ဗျားတို့သုံးမျိုးပြောခဲ့ပြီလीပြောပါတယ်တို့ပိုင်းခြားသည့်ဝေဘန်သည့်ထိုးတွင်သည့်အေးအခုအဲ့ဒါသင်တမ္မာသင်္ကပ္ပကပိုင်းခြားသည့်ဝေဘန်သည့်ထိုးတွင်သည့်တိတာ तू อ่ะအဲ့ဒီတိလို့ तू อ่ะယုံမဟုတ်တော့ဘူးလို့ तू อ่ะပိုင်ပိုင်နိုင်နိုင်ပြောနိုင်တာသဘောပေါက်ရဲ့လားရှင်းတော့ရှင်းရဲ့လားဒါဘယ်သူနဲ့တိတာလဲတမ္မာသင်္ကပ္ပတမ္မာသင်္ကပ္ပကကြည်လိုက်တာခမည်းမြင်တော့ကယုတ်လို့မြင်နေတဲ့ကြုတ်ကြည့်တော့ယုတ်မတွေ့ဘူးတဲ့မရှိတာတွေ့တာဟုတ်ကလားမရှိတာကလက္ခဏာမရှိတာပါတယ်တော့ဘသူရဲ့လက္ခဏာယုတ်ရဲ့လက္ခဏာယုတ်ကိုရှုတဲ့ပုဂ္ဂိုလ်ဟာယုတ်ရဲ့လက္ခဏာဝေဒနာရှုတဲ့ပုဂ္ဂိုလ်ဟာဝေဒနာရဲ့လက္ခဏာစိတ်ကိုရှုတဲ့ပုဂ္ဂိုလ်ဟာစိတ်ရဲ့လက္ခဏာဟုတ်ကလားအဲ့ဒီလက္ခဏာကို तू ထိုးတွင်းပြီးတော့မသိရဘူးလားဝေဖန်ပြီးတော့မသိဘူးလားပိုင်းခြားပြီးတော့မသိတာလားသိတာလားဘယ်သူကသိတာတမ္မာသင်္ကပ္ပတခါတကူချင်းလေးခွဲပြောတာသဘောပေါက်ရဲ့လားတကယ်တမ်းကျတော့မေခင်၅ပါးဟာတပေါင်းနဲ့ပေါ်လာတာဟုတ်ကဲ့လားတမ္မာဒိဋ္ဌိမြင်ပြီဆိုကြတဲ့ကတပေါင်းနဲ့ပေါ်လာပြီဟုတ်ကဲ့လားမပေါ်တာလားပေါ်တာလားအေးအဲ့ဒီပေါ်လာတဲ့ကကျတမ္မာဒိဋ္ဌိကမြင်တယ်တမ္မာသင်္ကပ္ပကကြံတယ်ကြံစည်တာတော့ကြံစည်တာကြံစည်တဲ့ကကျတော့ဟာရုပ်လို့ပြောတယ်မဟုတ်တော့ဘူးသူတွေ့တယ်ဘာတွေ့တာတော့မရှိတာမရှိတာမတွေ့ဘူးလားဟောဒီရက်နေ့ဒီရက်လောအော်မရှိတာဆိုတာကလက္ခဏာဘုသူရဲ့လက္ခဏာယုတ်ရဲ့လက္ခဏာဟုတ်ကဲ့လားယုတ်ကနောက်ပြီးဆုံးကြတော့ तू ကဘာပြသွားတော့လက္ခဏာပြသွားတာဘာပြသွားတာလက္ခဏာမပြတာလားပြတာလားအေးတို့ယောဂီလေးတဲ့ဒါကြောင့်ဘာကိုမြင်ရမှာအဲ့ဒီလက္ခဏာကိုမြင်ရမှာဟုတ်ကဲ့လားဝိပဿနာဆိုတာအဲ့ဒီလက္ခဏာမြင်မှအဲ့ဒါကြောင့်မဝိပဿနာဉာဏ်ရတာသဘောပေါက်ရဲ့လားဝိပဿနာဉာဏ်ကအဲ့ဒီလက္ခဏာကိုမမြင်သေးရင်ဝိပဿနာဉာဏ်မရသေးဘူးရပြီလားသဘောပေါက်ရဲ့လားရှင်းပြီလားပထမယုတ်တရားကြီးမရှိဘူးလားရှိတယ်အခုဘုန်းကြီးအတန်မကြားဘူးလားကြားတယ်ဘယ်မှာပေါ်နာမှာကြားစိတ်ပေါ်တယ်မပေါ်ဘူးလားကဲကျန်းစိတ်ကလေးလို့ဟုတ်တယ်မလားဟိုကအေးပတိကောခေါ်ပြီးမခေါ်ဘူးလားအာနဲ့လဲရမှာတန်ဒိဋ္ဌိကိုဆိုတဲ့ဉာဏ်လေးနဲ့မလဲရဘူးလားလိုက်လိုက်တဲ့အချိန်ကကြတော့ကျန်းစိတ်တွေ့ရမှာလားမရှိတာတွေ့ရမှာလားဟောမရှိတာကလက္ခဏာဘုသူရဲ့လက္ခဏာအေးကျန်းစိတ်ရဲ့လက္ခဏာသူကလက္ခဏာလေးပဲပြသွားလက္ခဏာလေးမပြတာလားပြတာလားအေးအဲ့တော့ကြည်လိုက်တဲ့ချင်းကကြတော့ငကိုတော့မှမရှိဘူးလား
အခုရှိသေးသလားဩဒါကြောင့်ရှိရာကမရှိတာဟုတ်ကဲ့လားပြောပါတယ်တော့အဲ့ဒါကိုဘာလို့ခေါ်လက္ခဏာဟုတ်ကဲ့လားအဲ့ဒီရှိရာကနေမရှိတဲ့လက္ခဏာလေးကိုမြင်မှသူယောဂီတွေကဟုတ်ကဲ့လားအဲ့ဓမ္မဝိပဿနာဉာဏ်ရမှာပါဉာဏ်ရမှာတော့ဝိပဿနာဉာဏ်မရတာလားရတာလားသဘောပေါက်ရလားရှင်းကောရှင်းရလားဘာပဲရှုရှုနော်ဝေဒနာလည်းရှုစိတ်လည်းရှုဟုတ်ကဲ့လားဟောနောက်ပြီးဆုံးဓမ္မနုပဒနာတတိပဒံလည်းမရှိအောင်ဘူးလားဓမ္မနုပဒနာကြတော့ခမည်းတော်ကဟုတ်ကလားရုပ်ရှုလဲယုတ်ကဘာသစ္စာဒုက္ခသစ္စာဝေဒနာရှုလဲစိတ်ရှုလဲဟောအဲ့ကြတော့ပူရာလီပေါ်လာလဲဒုက္ခဣရာလီပေါ်လာလဲဒုက္ခနာရာကျင်နာကိဋ္ဌာလီပေါ်လဲဒုက္ခအဲ့ဒါသစ္စာရှုတာပါရှုတာကြည်နောတို့ယောဂီတွေအလွယ်ဆုံးဟုတ်ကလားခမည်းတော်ယူဘက်ခန္ဓာယုတ်ကိုမခွဲတတ်ခြင်းနေပူရအေးတဲ့လှုပ်တဲ့ရွာတဲ့မခွဲတတ်ခြင်းနေဟုတ်ကလားဝေဒနာသုံးပါးလည်းမခွဲတတ်ခြင်းနေစိတ်မျိုးရိုးလည်းမရှိတတ်ခြင်းနေဟုတ်ကလားစိတ်ကလေးပေါ်လာလေဒုက္ခဟုတ်ကလားဝေဒနာလေးပေါ်လာလေဒုက္ခယုတ်တရားလေးပေါ်လာလေဒုက္ခဘာပဲပေါ်ပေါ်ခမည်းတော်ရဲ့တဏ္ဍာမှာကြံစည်လေးပေါ်လာလဲဒုက္ခပြင်းစည်လေးပေါ်လာလဲဒုက္ခဟုတ်ကဲ့လားဘာပဲပေါ်ပေါ်ခမည်းတော်ရဲ့တဏ္ဍာမှာပေါ်လာတယ်မြဒုက္ခပေါ်လာတယ်မြပါတယ်ဒုက္ခဒါကြောင့်ခမည်းတော်ကြည့်လीဘုရားတို့မဟုတ်ဆရာတော်ပြည့်ရဘာပြောလဲဖြစ်ဒုက္ခပြစ်ဒုက္ခဘာပြောခဲ့ရဲ့ဟေးဒါကြောင့်ဖြစ်လာတာလေဒုက္ခပြည့်သွားတာလေဒုက္ခအဲ့ဒီဒုက္ခကိုပိုင်အောင်ရှုတယ်ဗျဟုတ်ကဲ့လားအဲ့ဒီဒုက္ခကိုပိုင်အောင်ရှုနိုင်လို့ရှိရဲ့ဖြင့်ဟောသစ္စာကိုပိုင်ပြီဗျသစ္စာမပိုင်တာလားပိုင်တာလားဘာကိုပိုင်အောင်ရှုလိုက်တာတော့ကြည့်နော်အဲ့ဒီဝေဒနာရှုပြန်တော့လေဝေဒနာကဘာလဲဒုက္ခစိတ်ကိုရှုပြန်တော့လေဒုက္ခယုတ်ကိုရှုပြန်တော့လေဒုက္ခဘာပဲရှုရှုသူ့ရဲ့ဉာဏ်အောက်မှာဒုက္ခမှတပါဘာမှမတွေ့ဘူးသဘောပေါက်ရဲ့လားရှင်းကိုရှင်းရဲ့လားသူ့ရဲ့တဏ္ဍာမှာပေါ်လာတော့ငါလေပဲဘာလေးနဲ့ပေါ်လာတာဒုက္ခပြစ်သွားတော့လေပဲဒုက္ခဒုက္ခနဲ့မပေါ်ဘူးလားကဲဒါမြင့်ဒီမှာကြည့်ဟုတ်ကဲ့လားအဲ့တော့ဒီနှစ်ွယ်မှာကြည့်ဟုတ်ကဲ့လားဒီမှာကြည့်ဒီမှာကြည့်ဒါပါတော့ဩဟုတ်ကဲ့လားအဲ့တော့ဓမ္မနုပဒနာဟုတ်ကဲ့လားဓမ္မနုပဒနာတတိပဒံရှုလိုက်တဲ့အချိန်ကကြတော့ဟောဒီမှာစိတ်ရှုလဲဒုက္ခယုံနံရှုလဲဒုက္ခယုံနံရှုလဲဒုက္ခဒါလေးယုံနံမယ်နော်ဒါလေးပါတော့ယုံနံမယ်အချင်းချင်းလိုက်တော့ယုံနံရှုလဲဒုက္ခနံရှုလဲဒုက္ခဟောဒီနံလေးရှုလဲဒုက္ခဒါဖြင့်ဒီအဲ့တော့နှစ်ွယ်ကြီးကလည်းအချင်းချင်းလိုက်တော့တရားလားယုံနဲ့နံလားယုံနဲ့နံပါနေရှိတာတို့တန်ဒီယုံနံတွေကလည်းမြဲတဲ့တရားလားမမြဲတဲ့တရားလားမမြဲရင်ဖြစ်ပြီးရင်ဖြစ်လာတော့ငါလေဒုက္ခပြည့်သွားတော့လေဒုက္ခဒုက္ခဒုက္ခနဲ့ရှုလိုက်တဲ့အချိန်ကကြတော့အဲ့ဒီဒုက္ခမှန်သိတော့တို့တရားဓမ္မတွေကအဲ့ဒီဒုက္ခခန္ဓာကြီးကိုခင်မင်းမှုတွေ့တာမှုလာသေးသလားဟာသေးတယ်တဏှာလောဘတဏှာလောဘမသေးတယ်လားသေးတယ်လားတဏှာလောဘသေးသွားလိုက်တဲ့အချိန်ကကြတော့ဟောကာမတဝဝိယုမကျူတာလားကျူတာလားဟာဝိယုကျူတယ်ကာမတဝဝိယုမကျူဘူးလားကျူပြီသဘောပေါက်ရဲ့လားအဲ့တော့ကာမတဝဝိယုဆိုတော့တို့တရားဓမ္မတွေကအဲ့တော့ကြည်စံဟုတ်ကဲ့လားဘုံဘဝတွေပြောပါတယ်လေဩဘုံဘဝတွေအမျိုးမျိုးဖြစ်ပေါ်နေတာကတေချာကြောင်လားကမ္မတဝကြောင်လားဩကမ္မတဝဟုတ်ကဲ့လားဟောဒီတဏ္ဏလောဘတွေနဲ့ဟုတ်ကဲ့လားလူဘဝလူဘုံနတ်ဘဝနတ်ဘုံမြမဘဝမြမဘုံနေမလူကျင်တာလားလူကျင်တာလားခဲ့ခု
ကမ္မတော့ဝီယုမကြိုးတာလားကြိုးတာလားကြိုးပြီမကြိုးဘူးလားအဲ့တော့မသိလို့ကြိုးတာလားသိလို့ကြိုးတာလားသိတာကဝိဇာသိတာကဘာတဲ့တော့ဟောဒီဒုက္ခကိုမပိုင်းချနိုင်ဘူးလားဒုက္ခကိုသိတာလေဝိဇာဒုက္ခကိုပိုင်းချနိုင်တာလေဝိဇာဒုက္ခကိုထိုးသွင်းသိတာလေဝိဇာဟောဝိဇာညာမရဘူးလားဝိဇ္ဇာဉာဏ်ရလိုက်တဲ့အချိန်ကကြတော့ဟောဒီမှာအဝိဇ္ဇာတဝဆိုတဲ့ဝင်ရို့မကြိုးတာလားမကြိုးတာလားကြိုးတာလားကြိုးပြီဘယ်နှချောင်းတော့နှချောင်းပြောပါနဲ့ပါတော့ကာမတဝဝင်ရို့ရဲ့အဝိဇ္ဇာတဝဝင်ရို့ရဲ့မကြိုးတာလားကြိုးတာလားဟောနောက်ပြီးလိုက်တဲ့အချိန်ကကြတော့ကြည်လဲစမ်းပါဟုတ်ကဲ့လားအဲ့ဒါလို့အဲ့တော့မိမိတို့ဟာအော်ဒီမှာဒုက္ခသစ္စာကိုပိုင်ပိုင်နိုင်နိုင်မြင်လိုက်တော့အော်ဒီဘဝဒီခန္ဓာရတော့လေပဲဒုက္ခနောက်ဘဝနောက်ခန္ဓာရပြန်တော့လေဒုက္ခဒုက္ခမှတပါဘာရအောင်မှလဲဘာရအောင်မှလဲဘာမှမရှိတော့ဘူးတဲ့ဒုက္ခပဲပြန်ရမယ်ဆိုတော့လိုချင်သေးသလားဟောအဲ့ဒါလို့မလိုချင်လိုက်တဲ့အချိန်ကကြတော့မိမိတို့ဟာဘဝတဝဝင်ရို့မကြိုးတာလားအဝင်ရို့ဘဝတဝဝင်ယူမကြိုးတာလားကြိုးတာလားကဲတမ်းမြေဝင်ယူဘယ်နှချောင်းကြိုးပြီ3ချောင်းမကြိုးတာလားကြိုးတာလားကဲအဲ့ဒါလိုကြိုးလိုက်လေအချိန်ကကြတော့မိမိတို့ဟာဟုတ်ကဲ့လားယုံတဲ့ဓမ္မသင်္ခါရတရားကိုလို့ခေါ်တယ်ဟောပါဠိပဲပေါ်ပေါ်ဒုက္ခသစ္စာကိုမရှုဘူးလားအဲ့လိုသစ္စာကိုပဲမနိုင်နိုင်ရှုလိုက်တဲ့အချိန်ကကြတော့ဒုက္ခကိုဒုက္ခမှန်သိတော့ဟောသက္ကာယဒိဋ္ဌိလာခွင့်ရသေးသလားတတရာဒိဋ္ဌိလာခွင့်ရသေးလားမရဘူးအိုစီရာဒိဋ္ဌိလာခွင့်ရသေးသလားကဲအဲ့ဒီကြတော့ကြည်လိုက်တဲ့အချိန်ကကြတော့အဲ့ဒီဒိဋ္ဌိမပြုတ်ဘဲနဲ့တစ္ဆာကိုအမှန်မြင်နိုင်ပါမလားဟောအခုဘာပြုတ်သွားပြီဒိဋ္ဌိပြုတ်သွားလိုက်တဲ့အချိန်ကကြတော့တစ္ဆာကိုအမှန်မမြင်ရတာလားမြင်ရတာလားထိုတွင်သည်ဝေဘန်သည်ပိုင်းခြားသည်မသိရတာလားသိရတာလားအဲ့ဒါလိုထိုးတွင်ဒီဝေဘန်ဒီပိုင်းချဒီဒီလိုက်တဲ့ချိန်ကကြတော့ဒိဋ္ဌသဝဝင်ရိုးတွေကျိုးတယ်မကျိုးတာလားကျိုးတာလားသဘောပေါက်ရလားခေရမင်းဝင်ရိုးဘယ်နှချောင်းကျိုးပြီဝင်ရိုးလဲကျိုးပြီဟုတ်ကဲ့လားဘုန်းကြီးရှိရဆိုခမည်းတော်နောက်ကဖြေရမှာဟုတ်ကဲ့လားဘုန်းကြီးဝင်ရိုးလဲပဒေါင်းလဲဝဲပါပြီဖရာပရောင်ကွယ်ရင်ဘာတွေပြုတ်တောက်တွေပြုတ်ဟုတ်ကဲ့လားပြန်မေးမယ်ဝင်ရိုးလဲပထောင်လဲတောက်တွေလဲတန်ပတ်ကွေလဲပြတ်ပါပြီဖရာဟုတ်ကဲ့လားအလုံးစုံမိမိတော်ဝင်ရိုးလဲကျူပထောင်လဲကွေတောက်တွေလဲပြုတ်လိုက်တဲ့ချိန်ကကြတော့ဟော30တဘုံယုံဏဆိုတဲ့ပြည်ဘုံငါကြီးမချနိုင်တာလားချနိုင်တာလားအဘောပေါ့ရလားရှင်းရလားအဲအချိန်လဲစီပြီးတော့ကြအောင်ဆို